ခင်မွန်းတဲ့နေခဲ့မှုတဲ့အင်းစိတ်ထောင်မှာအခုလိုမှုမြတ်တဲ့အလူကြီးပေးခဲ့တဲ့ခိုင်တင်းကြီးမင်္ဂလာပါပရိသတ်ကြီးတို့ရဲ့တခြားအမှုပညာရှင်တွေနဲ့မတူပဲအင်းစိတ်ထောင်မှာကြီးကျယ်ခမ်းနားစွာအလူကြီးလုပ်ခဲ့တာကတော့ရုပ်ရှင်မင်းသမီးခိုင်တင်းကြီးပဲဖြစ်ပါတယ်ရှင်။တာမန်အားဖြင့်တော့အမှုပညာရှင်တွေဆက်လီတွေအလူတန်းလောက်ကြပြီးဆိုရင်တော့နမည်ကြီးဖုံးတော်ကြီးကျောင်းနဲ့တကူကြီးဖျားစီတွေဒါမှမဟုတ်မိဘမဲ့ဂေဟာတွေဘိုးဘွားကြီးတာတွေမှာပဲအများဆုံးတွားရောက်လူတန်းတွေရှိကြပါတယ်။ဒါပေမဲ့မခိုင်လေးတို့မိသားစုရဲ့ဒီတစ်ခါအလူကတော့တခြားသူတွေနဲ့လုံးဝမတူပဲကွဲထွက်နေခဲ့ပါတယ်။သူမတို့မိသားစုကရှင်ကုန်မြို့ကအင်းစိန်အကျဉ်းထောင်ကြီးထဲမှာရှိတဲ့အကျဉ်းသားတွေအတွက်ရည်ရွယ်ပြီးတော့အင်မတန်မှမိုးများလာတဲ့အလူကြီးတစ်ခုကိုပြုလုပ်ခဲ့ကြတာပဲဖြစ်ပါတယ်ရှင်။ဘာကြောင့်ဒီလိုနေရာမျိုးမှာတွားရောက်လူတန်းခဲ့တာလဲဆိုတဲ့နောက်ွယ်ကအကြောင်းရင်းကတော့တကယ့်ကိုစိတ်မကောင်းစရာနဲ့ကျဉ်းနူးစရာတွေရောရှက်နေခဲ့ပါတယ်။အားလုံးသိကြတဲ့အတိုင်းပါပဲရှင်။အစောပိုင်းကာလတွေတုန်းကတော့တရုတ်ဆောင်ခိုင်တင်းကြီးဟာခင်မိုးဖြစ်သူကိုခန့်နိုင်ချစ်စရာသမီးလေးစံထိတ်ထားဦးတို့နဲ့အတူအင်မတန်မှတာယာပျော်ရွှင်စရာကောင်းတဲ့မိသားစုဘဝလေးကိုပိုင်ဆိုင်ထားခဲ့တာပါ။ဒါပေမဲ့ကံကြမ္မာရဲ့အလဲပြောင်းတစ်ခုမှာတော့ခင်မိုးဖြစ်သူကိုခန့်နိုင်ဟာအင်းစိန်ထောင်ထဲမှာအကျဉ်းချခံခဲ့ရတာပဲဖြစ်ပါတယ်။လေးနှစ်နီးပါးလောက်အချိန်ယူခဲ့ရတဲ့ဒီအကျဉ်းချကာလတွေအတွင်းမှာတော့မခန့်လေးတို့သားမီးနှစ်ယောက်တဲ့အပြင်လောကမှာအခက်အခဲပေါင်းများစွာတောကပေါင်းများစွာနဲ့ရင်ဆိုင်ဖြတ်သန်းခဲ့ရတာပဲဖြစ်ပါတယ်။အခုချိန်မှာတော့ပရိသတ်တွေဝမ်းသာရသလိုကိုခန့်နိုင်တယောက်အကျဉ်းထောင်ကနေလွတ်မြောက်ပြီးတော့ချစ်ရတဲ့မိသားစုရင်ခွင်စီကိုတော့အဝေးကြီးကနေပြန်လည်ရောက်ရှိလာခဲ့ပြီပဲဖြစ်ပါတယ်။ခင်မွန်းဖြစ်သူကိုခန့်နိုင်ဟာအင်းစိန်ထောင်ထဲမှာ၄နှစ်ကျော်ကြာနေထိုင်ခဲ့ရတဲ့အတွက်အကျဉ်းထောင်တွင်ကနေနေထိုင်စားသောက်မှုအခက်အခဲတွေကိုလည်းကိုယ်တိုင်ကိုယ်စားအသေးချာသိရှိနားလည်ခံစားခဲ့ရသူပါပဲ။အထူးသဖြင့်အကျဉ်းသားတွေရဲ့အစားအသောက်ဆင်းရဲကြက်တဲမှုကောင်းကောင်းမွန်မွန်မစားတောက်ရမှုတွေကိုသူကိုယ်တိုင်မျက်မြင်ကိုယ်တွေ့ကြုံခဲ့ရတာပဲဖြစ်ပါတယ်။ဒါကြောင့်လည်းသူကိုယ်တိုင်လွတ်မြောက်လာချိန်မှာတော့နောက်မှကျရင်ခဲ့တဲ့အကျဉ်းသားမိတ်ဆွေတွေအတွက်ကိုချင်းစာစိတ်အဖြစ်နဲ့အခုလိုကြီးကျယ်ခမ်းနားတဲ့အလူကြီးကိုစီစဉ်ခဲ့တာပဲဖြစ်ပါတယ်။ဒီလူတော်ကြီးမှဆိုရင်တော့အင်းစိန်ထောင်ထဲကအကျဉ်းသား1000ကျော်အတွက်တရက်စာထမင်း3နာအပြည့်အဝကိုစေတနာအရှင်ပဲနဲ့ကျိုးမွေးလူဒန်းခဲ့တာပဲဖြစ်ပါတယ်။အစားအသောက်ဆင်းရဲရှာတဲ့အကျဉ်းသားတွေအရသာရှိရှိနဲ့ကောင်းကောင်းမွန်မွန်စားသုံးနိုင်အောင်ဆိုပြီးတော့ဟင်းလျာကိုတောင်းမှတာမန်ဟင်းမျိုးမဟုတ်ပဲပစွန်ချက်တွေကိုရရရောလူဒန်းခဲ့တာကိုမြင်တွေ့ခဲ့ရတာပဲဖြစ်ပါတယ်။ကိုယ်တိုင်ဒုက္ခရင်ကနေလွတ်မြောက်လာခဲ့ပေမဲ့ဒီနေရာမှာကြံခဲ့တဲ့သူတွေရဲ့ဆင်းရဲဒုက္ခတွေကိုဥပိ္ပခာမပြုပဲစာနာစိတ်အပြည့်နဲ့အခုလိုကြိုးစားပန်းစားလူဒန်းပေးခဲ့တဲ့ကိုခန့်နိုင်တဲ့မခန့်လေးတို့မိသားစုရဲ့စိတ်ထားကတော့တကယ့်ကိုလေးစားအတူယူစရာပါပဲနော်။ငွေကြေးတက်နိုင်တိုင်းလုံနိုင်တဲ့အလူမျိုးမဟုတ်ပဲတကယ်ဘဝအတွေ့အကြုံနဲ့ကိုချင်းစာတရားကနေပေါက်ဖွာလာတဲ့မွန်မြောက်လာတဲ့အလူတော်ကြီးတစ်ခုဆိုရင်လည်းမမှားပါဘူးရှင်။မိသားစုပြန်လဲစုံစည်းခွင့်ရလို့ဝမ်းသာရတယ်လို့စီရနံပါသူတွေအကျဉ်းချနေသူအတွက်ပါ1200ကနေဖြစ်စီပေးခဲ့တဲ့တရုတ်ဆောင်ခိုင်တင်းကြီးတို့မိသားစုရဲ့အလူတော်အတွက်ပရိသတ်ကြီးနဲ့အတူထပ်တူထမျှဝမ်းမြောက်ဝမ်းသာတာရုခေါ်ဆိုလိုက်ရတယ်လို့ပရိသတ်တို့ရဲ့အမြင်ကိုလည်းပြောပြသွားကြပါဦးနော်။ဟုတ်ကဲ့ပါရှင်ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်အရောက်စီတိုင်းကိုကျေးဇူးတင်ပါတယ်နော်။